ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်ပေးနေကြတဲ့မင်္ဂလာပါမင်္ဂလာပါကုသိုလ်ဆက်မင်္ဂလာပါမင်္ဂလာပါအဲကျေးဇူးတင်တယ်ကျေးဇူးတင်တယ်ဆရာပါကြတာပါလာဆောင်းမဆက်ဒီကောင်းသေးလေးနဲ့ပြောနေတာဒီမဆရာတက်နိုင်ဦးဆောင်းကိုမှားထားတာမနေ့တော့ကတော့ကျွန်တော်ကလူဂျုံကကျွန်တော်ကဒီစာအုပ်တုတ်တယ်ဆိုတော့စာရိတ်ကနေပို့လိုက်ရင်ရောက်တာကြာပြီပေါ့ရာသို့တော်လည်းကျွန်တော်ခြားသောစာအုပ်တွေမှားထားတာရှိသေးတယ်ဒါမှမဟုတ်ရှိသေးတော့စာအုပ်က၄၀ဦးဆိုတော့လူဂျုံရှိပါရမှာဆိုတော့လူဂျုံရောက်လာလို့ကျွန်တော်ပျော်လို့မို့ဒါလေးကိုပြောနေတာကျွန်တော်ကြားတယ်ကျွန်တော်ခုနားထောင်တယ်အဲ့ဒါတွေကအကောင်းဆုံးတွေပေါ့ဗျာခုပြီးတော့ဟိုဘုံကြော်ပေါ့ကွာစာကြည့်တဲ့တခုတော့ဖြစ်နေပြီเนาะမြန်မာစာအုပ်တွေဘာသာပြန်စာအုပ်တွေဥရေစာအုပ်တွေတခြားဘာသာရေးစာအုပ်တွေအများကြီးဖြစ်နေတာကောင်းတာပေါ့ကောင်းတယ်ကျွန်တော်ဟိုဂျင်းရတယ်ဗျာအဟောဝတ္တကောင်းလေဆိုတော့ပေါ့မှန်ပါအဟောဝတ္တကောင်းလေဆိုတော့ကျွန်တော်ကဖတ်သိချင်တာဗျာအလုံးကိုဖတ်သိချင်တာကျွန်တော်ကဟာကိုတို့လည်းမာပြီဖတ်လိုက်စမ်းပါဗျာဒီစာအုပ်ကလေးတော့အမေရိကရောက်သွားကျွန်တော်ကတော့ဒါကျွန်တော်တို့ကြီးညာတာပေါ့ဗျာဖင်လန်မှာရှိနေတဲ့လူတွေအားလုံးဖတ်ကျင်တဲ့လူပန်သမ ्या ကျွန်တော်ရှိမှာဖတ်လို့ရတယ်ဆိုတော့အကြောင်းလေးလေးဒါတခါလေးကြီးညာတာပေါ့လာဖတ်ကြပါယူကြပါဖတ်ကြပါကျွန်တော်ကတော့ပြောတယ်ဘာသာရေးစာအုပ်တွေလည်းကျွန်တော်ပဲလာလည်လမ်းပြီးဖတ်ကြကျွန်တော်ကအောက်နေဆုံးဗျာကျွန်တော်ရှိမှာကျွန်တော်ကမြန်မာကလေးတွေကိုမြန်မာစကားတက်အောင်မြန်မာစကားကိုတက်အောင်မြန်မာစာရေးတက်အောင်ကျွန်တော်ကကာယကဝိစာအုပ်ကစားကျွန်တော်ကဒီမှာအကုန်မှားတာကျွန်တော်ပြီကိုယ်ရင်လည်းပဲတချို့ကလေးတွေတော့ဒါအိလိုင်းတော့တင်ပေးတာပေါ့ဗျာဒါမျိုးလေးတွေပေါ့အဲ့ဒါကောင်းတယ်အဲ့ဒါကောင်းတယ်ဒီနေ့မှလည်းလိုပဲဗျနိုင်ငံရေးလုပ်နေတဲ့ဖုန်းကြောင်းတွေမှာလည်းစာတွေတင်ပေးတယ်စာတင်ပေးတယ်ဆိုတော့ကောင်းတဲ့ကိစ္စတွေပေါ့နော်ကျွန်တော်ဒီတချို့ယူဆတွေနဲ့ပတ်သက်လို့ရှင်တော့အခုလူမျိုးကကိုယ်စာတင်တာကောင်းတာပေါ့ဘယ်လူမျိုးပဲဖြစ်ဖြစ်ပေါ့မြန်မာနိုင်ငံသားတွေရဲ့သားသမီးတွေကတင်ကောင်းတယ်ဘယ်တော့ကျွန်တော်အားနာတယ်ဗျာအခုဖုန်းကြောင်းပေါ်တော့ကျွန်တော်နဲ့စကားလာပြောပြရမှာအကောင့်တွေပြုတ်ကြပါတာတို့ကိုနေတို့ဒီတခြားသားတွေပေါ့နော်ဟိုကျော်မြင့်ကိုကျော်မြင့်ပုံနေကျွန်တော်ရှိမှရှိတယ်ကိုစောပါတို့တို့ကျွန်တော်ပြုတ်ကြပါတယ်ကျွန်တော်လိုက်နေတာတော်တော်များအဖြစ်ပြပြီးကျွန်တော်အနေကကျွန်တော်ဒီကောတော့နိုင်ငံတော်တိစောက်ဖို့ပြဆိုနိုင်ငံတော်တိစောက်ဖို့အတွက်ကကျွန်တော်တို့ကြားရတာလည်းရှိတယ်ဗျာနိုင်ငံတော်မှာကျွန်တော်တို့မသိသေးတဲ့ plan ကြီးတွေချနေတယ်ကျွန်တော်တို့မသိသေးတဲ့ဆိုဒါလူရဲ့အနေအထားကတော့ကိုဘုန်းကျောင်းတည်ရမှာအခုကျွန်တော်တို့ပြောနေတာတွေကအောက်ခြေကတိတိလေးတွေပေါ့အခုကိုဘုန်းကျောင်းမှာပြောတဲ့ပုံစံမျိုးတွေကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီက2021ကနေဒီနေ့ချိန်ထိအဲ့လိုပုံစံမျိုးစာအုပ်တွေနဲ့တင်သွင်းထားတဲ့သူတွေဒီကိုယ်တိုင်စာတမ်းပြုစုပြီးတော့ပို့ထားတဲ့သူတွေအများကြီးပဲတယောက်တည်းမဟုတ်တော်တော်များများရှိတယ်အခုကတော့ဒါတော့တော့ရင်းနေကရေချက်ရှိတော့အခုဒီအချိုးပြီးတော့အကြောင်းတရားထင်ရှားတာပေါ့နော်အချိုးပြီးရင်တော့အကြောင်းတရားထင်ရှားမယ်အချိုးမပေးတဲ့အခါကျတော့ကိုယ်ရေးဆွဲတဲ့ဥပဒေဆိုတော့ပြောလို့ရမှာတော့နောက်တစ်ချိန်ကဒီဟို2008ပဲဖြစ်ဖြစ်ဟိုရင်းနှီးက48ပဲဖြစ်ဖြစ်ဘယ်သူရေးခဲ့လဲဆိုတာကိုဒီကတိကျမှသိတော့မှာဒါပေမဲ့အတီးပြုတ်ခဲ့တဲ့လူတွေကတော့ဒီကနေ့ချိန်ထိမှတ်တမ်းတစ်ခုတင်ထားလိုက်မယ်အချိုးပေးတဲ့အခါမှာအကြောင်းတရားတွေထင်ရှားလာမယ်အချိုးမပေးသေးလို့ရှင်တော့ကြိုးစားထားတာတွေကအရာမထင်ဖြစ်သွားတဲ့အခုကိုဘုန်းကြောင်မှာပြောလို့မျိုးပဲဆရာတက်နိုင်ဦးတို့လိုပုံစံမျိုးပေါ့နော်တခြားလူတွေလည်းပဲတင်ထားကြတယ်ဒါပေမဲ့သူတို့ကကိုဘုန်းကြောင်မှာလက်ထဲရောက်လာတယ်ဆိုတော့မသိသေးဘူးပေါ့ပြီးတော့နိုင်ငံတော်ကလည်းဒါ public ချပြတာမဟုတ်ဘူးတချို့ဆောင်တွေကိုသွားကြည့်ရင်တကယ် public ဆီဆိုတာကပြည်သူတွေတိအောင်ချပြခြင်းကနှစ်ပေါင်း10ခုနဲ့ချီပြီးတော့ကြာတတ်တယ်ဒါကနောက်နိုင်ငံမှာကိုဘုန်းကြောင်မှာတည်ထားပြတာဆိုတော့အစိုးရကပြည့်ဝတ်ထားတယ်နောက်ကြမှာချပြပေးတယ်အဲ့ဒီမှာတီးဖြတ်ထားတာတွေနဲ့တရင်အမှန်တွေရောအမှားတွေရောတမိုင်းရဲ့ဟိုကိုထင်ထားတာတွေနဲ့တကယ်တိထားနေတခြားတွေလည်းဖြစ်နေတယ်အရာအလုံးကမှန်တယ်ဆိုတော့ဟိုလက်ခံဖို့တော့ဆောက်ပေါင်းမြတ်တော့ဖတ်ရမယ်လူပေါင်းမြတ်တော့ရေပြောတဲ့စကားတွေကိုနားထောင်ရမယ်အဲ့ဒီမှာဖြစ်နေတဲ့အခင်းချင်းတွေကိုသိတဲ့ခါကျမှစာဖတ်တယ်ဆိုတာကနှမ်းချသွားတာပေါ့ဒါကြောင့်ပတ်သက်ရှိချတာတဲ့အချိန်ကျတော့တကယ်လေးဝတ်ထားတဲ့ဟာတွေကိုတိဖြတ်ထားတဲ့ဟာတွေကိုဟိုကျွန်တော်တို့မသိနိုင်ကြဘူးအခုလည်းပဲလုပ်နေဆိုတာဒါကောင်းတဲ့လုပ်တွေပေါ့ဗျာကျွန်တော်လုပ်တာတွေကတည်တည်လေးအခုကောက်သေးကောက်နေကြတာပေါ့ဘလို့ကောက်သေးကောက်နေကလူဆိုးတွေကိုလိုက်ပြီးတော့မဆိုးအောင်လို့ရေအဲ့ဆိုးရဲဆိုတာတွေသူ့ရဲ့အကြောင်းတွေကိုလက်ညှိုးထိုးပြပြီးတော့မှကျွန်တော်ကခွာသေးကြီးလုပ်ရတာပေါ့ကိုကျွန်တော်ပြောရတဲ့ကျွန်တော်ဟုတ်တယ်ဒီအစိတ်တွေပြန်ဖြည့်ပေးတော့ကျွန်တော်ချိန်မှာတရေတော်များရောက်နေပြီကျွန်တော်အခုပဲတော်တော်များလောက်နေလောက်နေတော့တော်သူဆောင်မလို့ကိစ္စတွေအရင်ကိုစစ်တော့အမြင့်ကမြေကြီးတွေကဆိုတဲ့အတိုင်းပဲနောက်တစ်ပြင်မှာရှိတဲ့ပြန်တော့ထားတော့အမြင့်ကမြေကြီးတွေအတိုင်းပဲဒီလူတွေဆရာပေးတဲ့အိမ်ကြီးတွေကပူပေါင်းပြီးတော့မြန်မာလူမျိုးတွေကိုစီရီယန်တွေကိုဘွားဖျက်နေတယ်ဒါကြောင့်စီရီယန်တွေခင်ဗျားတို့အရင်တော့ရုံကတစ်ခုထဲမှာဌာနတစ်ခုထဲမှာအတူနေခဲ့ဆိုပြန်နေချင်လို့ရှိရင်မြန်မာနိုင်ငံကပြန်တောင်းမယ်ပဲနေလေတော့သူတို့ကမြန်မာနိုင်ငံထဲကနေထွက်သွားတဲ့လူတွေကျွန်တော်တော်များဆွမ်းသားပြီးပါပြီတချို့လူတွေကိုဒေါ်သူဆောင်မဖွဲ့ထဲမှာကျွန်တော်ရှိတယ်ဆိုတော့ကက်လန်းလျှောက်တဲ့လူတွေရဲ့နာမည်တွေလည်းကျွန်တော်ရှိမှာရထားတယ်။သူ့ဖွဲ့ထဲမှာကျွန်တော်ကအဒမင်လေး။အဲမဲ့ဆိုတော့ဘဲကောင်းနေဘလို့သွားဆိုတော့ကျွန်တော်သိကြပါဘူး။သူ့လူလည်းကျွန်တော်ကငကိုလေးကကြိုပြောထားတယ်။ကျွန်တော်ဒီဖွဲ့ထဲမှာရှိတယ်။ကျွန်တော်အကိုအမလေး။ခင်ဗျားတို့ကလူမမြင်အောင်လုပ်နေတဲ့ကိစ္စကြီးကိုသူတို့ချပြပေးနေ။ဒီထက်နောက်မှာရှိတဲ့ဟာတွေကိုမသိကြဘူး။ကျွန်တော်ဒီထဲမှာနေရပါဗျာ။ကျွန်တော်ကိုသူတို့ကစကားဆားလူတွေပြောတယ်။ကျွန်တော်တို့ရဲ့ပုံရိပ်ရေးကိုကျွန်တော်မတိုက်ခိုက်ဘူး။အဲ့ဒီစီတီယန်တွေကကျွန်တော်ကဒီတပ်ပုံနဲ့ပါဗျာဆိုတော့ကလူထဲမှာဝင်ထားကြတယ်ဝင်ထားတော့တော်သူဆောင်ပေါ့ညလန့်ပို့ပေးပို့ပေးတာကဗမာမားတွေဗမာယောက်ျားတွေမြန်မာလူ့သမားရွှေပြားလူ့သမားတွေရဲ့အဖွဲ့ထဲမှာမထည့်ပေးဘဲနဲ့မြန်မာဖွဲ့ထဲမှာဘာလို့ထည့်ပေးထားတာအဲ့ဒါကရွေချက်ရှိတယ်
ဲ့ဒီရွက်ချက်ကပါလဲဆိုရင်ဒီလူတွေ UN ကိုသွားချလို့ရှိရင်လည်းဘယ်တော့မှချလို့မရအောင်ကက်ကူကလိန်ထားတာဘာသာရေးကိုပဲခုတုံးလောက်ထားတာပြီးတော့မြန်မာလူမျိုးတွေကကိုငချင်းစီနဲ့ငချင်းကြော်ခါတာအဲ့ဒါကိုသူတို့မသိတာဒါကိုလည်းသူတို့သိဖို့ပြလို့ရှင်သိနေကြပါတော့ကျွန်တော်သိနေတယ်ပြောပြတာဒီလိုဖြစ်လာအောင်လို့ဆရာဘေးကလည်းမြောက်ပွဲပေးတာဒီနာဒီနာစင်ရဲရဲမဲကိုငါလက်ခံထားတယ်မဲမဲလူလိုသူလိုစကားပြောပါစေတော့တက်ခဲ့မဲကိုငါလက်ခံထားတယ်စင်နာစင်ရဲရဲမဲခဏခဏပြောနေလို့ဒီပြောပြကိုသူတို့ပြောအဲ့တော့စီရီယန်ရဲ့ဘောကဘယ်နဲ့မှအဆုံးသက်သွားလဲဆိုတော့အိမ်တွေကိုထားခဲ့ပြီးတော့ရောင်းစားတော့ပြေးလာတယ်မလေးရှားနိုင်ငံရောက်ဖို့တော့မလေးရင်းကွက်ကိုထောင်ပေါင်းများစွာပေးတော့ပြေးလာတယ်မလေးရှားနိုင်ငံကိုရောက်တဲ့အခါမှာဒီမြန်မာအဖွဲ့အစည်းတွေတိုင်းရင်းသားအဖွဲ့အစည်းတွေကကက်ကမလုံခြုံဘူးလို့ထင်တဲ့အကြောင်းဒေါ်သူစာမောင်ကအော်ဖာပေးမယ်မြန်မာမွတ်စလင်အဖွဲ့တွေကိုဝယ်ရမယ်မြန်မာရှိပွားလို့သားတွေမှာမဝင်ရဘူးစီရီယန်ကက်တွေကိုရှောက်ပါမယ်ရှောက်ဖို့တော့ဘယ်လိုလဲလို့ဆရာဘီနဲ့ပေါင်းဝင်လို့တယ်မြန်မာမွတ်စလင်တွေမှာထည့်တယ်အဲ့မှာထည့်တဲ့ကောကမြန်မာနိုင်ငံသားတွေဒီကနေ့ UNHCR ကကတ်ထုတ်မပေးကြရခြင်းအကြောင်းတရားကအဲ့ဒီဘာတိုင်းနဲ့သွားသွားပြီးတလိန်ရတာအဲ့ဒီလိန်တာတွေကိုလည်းတော်သူစားမောင်သိတယ်နောက်ဆုံးအပြည်ပြင်ကိုသူ့လိုလုပ်တာဘယ်နေရာမှဂိုင်းကူးလို့မရတော့ဘယ်နေရာကမှပြေးလို့မရတော့မြန်မာနိုင်ငံလည်းပြန်လို့မရဘူးတခြားနိုင်ငံလည်းသွားလို့မရဘူးဒီလူတွေကိုဒီကြားမှာပဲတောင်ပတင်ရေမကြနဲ့တည်ခြင်းနဲ့တရားလို့တော်သူစားမောင်လုပ်သွားတာတော်သူစားမောင်ဟိုဝယ်တဲ့လူတွေသွားကြည့်ရင်မလေးရှားနိုင်ငံထဲမှာဗျာဟိုချန်စီကိုစောင့်တဲ့လူတွေအစောင့်နေလုံခြုံရေးတွေကမလေးရှားလူမျိုးတွေခုမရှိတော့ဘူးနီပေါ်လူမျိုးနီပေါ်တွေကမလေးစကားကောင်းတက်တယ်အင်္ဂလိပ်လိုတက်တယ်ပြီးရင်လူမျိုးတွေကိုဖမ်းပေးနေကြကျွန်တော်မျက်စိရှိမှလည်းဖမ်းနေတာအများကြီးပဲတော့တကယ်ဆေးရောက်တဲ့ကောင်တွေဖမ်းနေအဲ့ဒီထဲမှာငါတို့သည်မလေးရဲတွေပါလို့ပြောတော့ဝင်တာကိုလက်ခံတယ်ဆိုတဲ့ကွာဒါပမာလူမျိုးတွေလာတာမဟုတ်ဘူးသိရမှာမလေးရှားနိုင်ငံမှာရဲကပချက်ပီတွေရှိတယ်တေးလူမျိုးတွေရှိတယ်အဲ့ဒါအရာရှိပိုင်းတွေမှာရှိတယ်ဒါလေးကိုသူတို့မသိကြဘူးဒေါက်တာဆောင်မောင်ဝင်ဖို့တော့ကိုဒေါက်တာဆောင်ရှိသွားဖို့ဒါလိုရတယ်ဆိုရင်အဲ့စီဒီအန်တွေကမလေးဝင်ခွေအများကြီးကုန်ပြီးမှနေဆက်ကိုရောက်သွားတယ်တက္ကစီသမားတွေကိုတယောက်ကိုဒေါ်မနေဝင်ခွေ900ရာနေတော့1000တွင်းမှပေးရတယ်ပြီးတော့အော်ဇန်ကြားလာဆိုတဲ့ခန်းထဲမှာနားရတယ်ဘယ်လိုနေရာလဲဆိုရင်အဲ့ဒီမြန်မာဟိုတယ်တွေရှိတယ်မြန်မာတက်ခွေကန်လေးတွေရှိတယ်အဲ့တက်ခွေကန်လေးတွေကဘေးမှာအော်တဲ့အတောင်ဘေးမှာဒီဘက်ကကြားရတယ်အဲ့လိုခန်းလေးတွေမှာညာဘက်အိတ်ပြီးတော့သူတို့ကညာအိတ်သွားကြအဲ့စီရီယန်တွေအဲ့ဒီခန်းထဲမှာအေးဘွားတွေကိုပြက်မေးမနေဒီမလေးဝင်ခွေကျွန်တော်ဒေါ်လာနဲ့မှမပါဘူးဒီမလေးဝင်းကိုထောင်းချီပြီးကုန်တယ်တက်စီကားနဲ့အဲ့တော့တော့ကုန်ခါတာတော့သူစားမနဲ့တွေ့ပြီးတော့မှသူကစီဒီယန်ဆိုရှင်လောက်ပေးတာအဲ့ဒီစီဒီယန်ကတ်ကြားလေးပြရတော့ခေါ်လာတဲ့အတွက်ကြောင့်စီဒီယန်ရဲ့ဘဝကတော်တော်လေးဆိုးနေတယ်ဘာသာရေးကိုအသုံးချခံနေရတယ်လူမျိုးလေးအသုံးချခံနေရတယ်ခုကိုနေပြောတယ်ငါတို့ကမြန်မာနိုင်ငံမှာမွတ်စလင်ဟာဆယ်စုတစုရှိတယ်မြန်မာနိုင်ငံမှာ135မျိုးရှိတယ်လေပြောထားတယ်အဲ့ထဲမှာဆယ်စုတစုမွတ်စလင်ကဘယ်ကရှိတာဘယ်တမိုင်းထဲမှာရှိတာကျွန်တော်တို့မှာတမိုင်းဆောင်တွေရှိတယ်1938ခုနှစ်ကဆောင်တွေပါရှိတယ်ဘယ်တော့မှမရှိခဲ့ဘူးမရှိတာလေကမြန်မာလူမျိုးတွေကရှိအောင်လို့ကိုယ်ကိုယ်တိုင်အတုံးချခံရတာအတုံးချခံရတော့အစ္စလာမ်ဘာသာဝင်တွေကနေရာကနေနေပြီးတော့တခြားနိုင်ငံကိုသွားလို့ရအောင်သွားလို့မရဘူး UNHCR မှာသွားလိမ့်တာကျွန်တော်တို့ကမြန်မာမွတ်စလင်တွေပါဆိုတော့မွတ်စလင်နဲ့ပတ်သက်တော့သူတို့ဘာစာတမ်းဖတ်လို့ရတာယုံကြည်ခြင်း9000ဘုံနဲ့ဟိုတော့6000တောင်းတော့သိလို့လားအစ္စလာမ်ဘာသာဝင်တွေအဲ့ဒီ6000တောင်းတော့သိလို့လားမသိဘဲနဲ့သွားတော့ကျွန်တော်တို့ကမြန်မာမွတ်စလင် refugee ဆိုသွားပေးထားတာအဲ့ဒါကိုကသူတို့မှားနေတာသူတို့ကအတုံးချပါလားဒေါ်သူစားပေါင်းလှလှပပတော့ပါလားတဲ့ဖွဲ့လုံးမှာရှိတယ်ဗျာမြန်မာဒုက္ခတွေဖွဲ့တယ်မှာမြန်မာလူသားတွေမှာလည်းရှိတယ်မြန်မာမွတ်စလင်မှာရှိတယ်ဘာလို့လဲမြန်မာရှေ့ပြောင်းလူသားတွေမှာမထည့်ဘဲနဲ့မြန်မာမွတ်စလင်တွေမှာစီရီယန်တွေကိုထည့်ပေးအောင်အဲ့ဒါဆရာဘေးရဲ့အကူအညီနဲ့လုပ်တာအဲ့ဒါကိုတိပို့တော့ပြောတာကျွန်တော်မှာအချက်လက်တွေပြည့်နေပြီကျွန်တော်မှာအချက်လက်တွေပြည့်နေပြီကျွန်တော်အခုဒီရုပ်ကောင်တွေကိုပြောတယ်ဒီလိုမျိုးကျက်လက်ဒါကအမှန်ဆိုရင်တော့ဒီဒီပိုင်းနေအာကုသူပေါ့ဗျာကျွန်တော်ကအဲ့လိုလေးပြောတင်တယ်အာကုသူကိုကျိုးပေးတော့သူတို့ကပထမအန်ဒီယားလိန်ခံလဲရတယ်NLD အမတ်တွေလိန်ခံရတယ် NLD အမတ်တွေလိန်ခံရတာပြီးတခါ NUG လိန်ခံရတယ်တခါ NUG လိန်ခံပြီး NUG ဟောက်ကလစ်ပွားဒီလိုသူစားမောင်တို့လောဒီလိုမိမ့်မယုတ်တယ်လိန်နာခံရတယ်ဗျအာကုသူဘလောက်အားကြီးလဲဗျတလိန်တလိန်မကဘူးတကယ်တမ်းပြောတော့ဟောတလိန်နေမယ်မကဘူးလိန်ကတလိန်ပြီးတလိန်ဟိုလူကလိန်လိုက်ဒီလူကလိန်လိုက်ဟိုလူကနေပြီးရေးဆိုတာစကားတွေကရေးရေးပြောရင်တော့ဟိုလူကဆိုလဲဒီလူကဆိုလဲဗျအကုန်လုံးတကယ်တမ်းပြောရင်တော့သူတို့ဘွားတွေကအမှန်တမ်းအာကုသူအားကြီးလာတယ်ကျွန်တော်ကတော့ဘာကြောင့်အားကြီးလာလဲဆိုတော့ကျွန်တော်တို့ပြည်သူကိုစော်ကားတာပဲပြည်သူကိုစော်ကားခဲ့တဲ့လူတွေပဲဒါတကယ်ပြောတော့ဟာစီဒီယန်လုတ်ကြသွားလို့ဒီ social punishment လုပ်မယ်လို့ကျွန်တော်တို့ကသာဗျာခင်ဗျားတို့လည်းလုတ်ခဲ့တယ်ကျွန်တော်တို့လည်းလုတ်ခံခဲ့ရတယ်ဒါပြောနေပါဗျာကျွန်တော်အမားလေးဆိုကျွန်တော်ဒီလိုကအကုန်လုံးဆရာမတွေရတာဒီလိုနဲ့အာကုသူမဟုတ်ဘူးသူတို့အာကုသူတွေအဒီအာကုသူတွေကျူးပြီးတယ်လို့ပဲကျွန်တော်ကတော့ဒါယူဆတာပါဗျာဒီမှာရှိနေတဲ့လူတွေလည်းပဲကျွန်တော်ကတော့ဒါလေးတွေကိုအစင်းချင်းချင်းနဲ့ပစင်နာရှင်ရဲ့ဘာဒီဘောက်ကနေကိုလို့မရဘူးဟဲ့တော့စင်နာရှင်ရဲ့မင်းငါးစီဘောက်ကနေငါသူ့ဘောက်မှာငါးစီဘောက်ကနေပြီးမခေါ်ဘူးမခေါ်ဘူးမင်းဒီမှာတက်လာရင်တက်လာမင်းဒေါ်တာမဟုတ်မလုံးနိုင်ပဲ
ตะลาจินตะลาเวงาคุตะอัตตะเมนะจังหิตาบิเมแลมะคันนาเลแมแลกขันเลอะราบิเอลอลาเมนโลจิสกามะเปียวจิเมเปียวโลมะยายมะตักขะรอนิตอบิตาวลามอัตโตนิตอบิตะนาตะคุเปียเปียมาเอตะคุเปียดายีดีอาเรกะหาตาเลบะหาตาโซบิเมหาตาแลมะหออูยะเตลูรีโกมะติติเตอตุยขออยู่ยาเลบะจนบาตาเลเสียเตเนสกาตอรอบาเพลโลเสียบาเพลโลจีลูรีกะยอกจาเรกะอัตตะจีเดเมคลีริโอเมคลีตังเกดาอยู่วะดาเฮียออเน แต่มันก็โกไรเว้ยพี่พี่เนาะอิสลามบาลามาเนี่ยเคลียร์มั้ยพี่ๆโกไรพี่ๆอะเย็นจ้องโกไรเฉยๆดูอยู่เลยอยู่ได้เฉยมาดากะไม่เปิดสมงงวยเด้ดูเนี่ยไปอยู่ตรงมาบัวทุกคนสงสารจ้ะจ้าตาเนี่ยมาบลูละเล้สอยิงอะพ่ออาดันโกอะเย็นผ่านซี้เดมาตู้เยอะโยดอเนี่ยแม้มาโกผ่านซี้ท่าล่ะแม้มาสกาโกตวานะท่องเนี่ยเดียวยอกจ้าเนี่ยสะลุงนี้ถั่วนี่ล่ะอู้เฉินนี่แม้ตัดดีชี้ชี้เนี่ยแม้มาโกข้องส่องตวานเปลี่ยนตะเบิ
ရှင်တာကိုဆက်ကြံတွေ့တယ်ဒါကြောင့်လို့မိမစကားကိုနားထောင်တဲ့ကိုလူကောင်နေနဲ့မိမပြောတာတွေကိုပဲအုံအောင်နဲ့မှထဲထဲကောင်တွေကဘဝမှာတစ်ချေချေမှာလေပဲစလုံးထပြီးတော့ပြင်းချင်းသာတည်တဲ့ကောင်လိုမျိုးပဲဘဝပြတ်သွားလိမ့်မယ်တနင်္ဂနွေအဲကိုကျွန်တော်ပါတိုင်းနဲ့ညွှန်ပြပြီးတော့တွေးလေးတဲ့ခါကျတော့ဒီ NLD ဖြစ်လာတဲ့လူတွေ CRPH ကိုဖွဲ့စည်းထားတဲ့လူတွေအဖွဲ့ထဲမှာရှိတဲ့19ယောက်လောက်က NLD ကလို့ပြီးတော့3ယောက်လောက်ကပဲတိုင်းသားတွေကိုထည့်ပေးထားတာဒါကိုကြည့်လို့ရှိရင် NLD ကဖွဲ့စည်းတာ NLD ကပဲလားဒေါအောင်စသီကထားတော့အဲ့ဒီကနေပြီးတော့ CRPH တန်ဖွဲ့ပြီးတဲ့အချိန်မှာယောက်ျားမဟုတ်မိန်းမမဟုတ်တွေကိုနေရာပေးတာယောက်ျားမဟုတ်မိန်းမမဟုတ်တွေကိုနေရာပေးခြင်းကဘာနဲ့ပတ်တာသွားလဲဆိုရင်တကြမ်းလာတယ်မှာပါတဲ့တောတုံမျိုးနဲ့နောက်တစ်မျိုးကိုကန့်နဲ့ပြဖို့မိုးတွေလောင်းတာကယောက်ျားချင်းဖယ်ချတာတွေကိုကျင်းနေတဲ့ကောင်တွေကြောင့်လို့ဖြစ်တာအဲ့ဒါတွေကိုလူဖေးလို့သွားပေးလို့လည်းပြင်ဆင်တက်သွားတာဒါကကြမ်းတာတခုပေါ့နော်ဒါလူတွေကိုဘူးသွားရအောင်ကျွန်တော်ပြောပြခြင်းပြီးတော့အမေရိကန်နိုင်ငံတဲကိုရောက်နေတဲ့ AMG ပါလို့ပြန်စီသွားတာလေ AMG ဖွဲ့ကလို့လေမိမတယောက်ရဲ့ပေးတဲ့ပတ်စံကိုစားရတော့ကိုကိုဆဲနေတာတွေကိုလက်ခံနေတာဒီပတ်စံတော့ကျွန်တော်နာမည်တော့မတက်ချင်ဘူးဒါပေမဲ့ AMG ရဲ့ဆရာမကြီးဖြစ်နေတော့ AMG ဝန်ကြီးတွေကဒီမိမတယောက်ရဲ့ပေးတာကန်းတာကိုစားပြီးတော့ဘုန်းတော်ကြီးတွေကစားပတ်စံလို့ဆိုရင်ဒီသမီးလေးမှန်တယ်သူမှဆဲဆိုနေတာကိုရှိမှာမိမတယောက်ကဆင်းမမမတက်ပြီးတော့အောက်မှာဖုန်းကြီးတွေအားစီနေတဲ့အရိုင်းဆိုင်တွေကိုဆဲတာတွေကိုနားထောင်နေခြင်းလူသေးတာတွေကိုအဖြေလူတက်ရဲ့အမျက်လိုထင်နေခြင်းကမိမတွေရဲ့ထမိန်နာကိုကိုစားတာပဲအဲ့ဒါကလည်းကျွန်တော်ရဲ့ဆရာတွေဆုံးမတာတယ်ပဲမိမကိုရှေ့မှာပေးလို့ပြက်စီးသွားတာပဲဖြစ်အခုစေကုဏာမှာရှိတဲ့မအားရဲတို့ထိုင်းနိုင်ငံကရှိနေတဲ့လူတွေနဲ့မြန်မာနိုင်ငံနယ်စပ်မှာရှိနေတဲ့မတင်းတင်းတို့ဒီအော်စတြေးလျနိုင်ငံမှာရှိနေတဲ့ဒီနမ်မိုးမိုးတို့ဒီမိန်းကလေးတွေကိုနေရာပေးတာ AUG ကိုထောက်ခံတဲ့လူတွေတော်လည်းအေးသူကိုသွားကြည့်လို့ရှိရင်အခုစောနေတာပုံများတို့ဘာကြောင့်တိတ်ခါကြာသွားတာဆိုသူ့ကိုဆဲနေတဲ့ပြင်မာလေးနမ်မိုးမိုးကိုဆရာတင်လာလို့အဲကြောင့်မိန်းမတွေကကိုယ်နောက်မှာမွေးလာတဲ့မိန်းကလေးကိုယူရမကိုတက်ကြည့်တယ်ဆိုရှင်ဒါဟိုယူလို့ရတယ်နားလည်မှုနဲ့လည်းလို့ရတယ်အင်တော့ဘက်မမှန်ဘူးလို့သူကဆရာတွေကပြောထားတာပေါ့နော်ကျွန်တော်ဆရာတွေရဲ့စကားကိုကျွန်တော်နားထောင်တော့နားထောင်တာပေါ့သဘောတစ်ခုနဲ့ပြောပြတာအခု AUG ကိုထောက်ခံတဲ့လူတွေကတော်လည်းအေးရံမိုးလို့ရှာတယ်လို့တွေ့ကြည့်ရှင်အခုလည်းဒေါ်သူသားမောင်ကိုဆရာသွားတင်တော့ဘာဖြစ်လဲပုံမေကိုလို့ခွေးဆောင်သွားပွဲဆိုတာကိုပြည်သူပေးတဲ့ငွေကြေးနဲ့ပြည်သူအစိုးရကြီးကခွေးဖြစ်လုံးဖြစ်တာခွေးပွဲကြီးခံဖို့အတွက်ကိုပြည်သူငွေကြေးကိုတိုက်ရိုက်မယူဘဲနဲ့မိမတွေကိုဂျားဖြက်တစ်ဆင့်ခံလောက်တာဒေါ်သူသားမောင်ကသူတို့ကိုပုံမေကိုလို့ခွေးဆောင်သွားပွဲကိုပြေးသွားပြီ CRP ကို we support to CRP we asset energy လို့ပြောခဲ့တဲ့ CDN တွေရဲ့ဘဝပါရောက်သွားလဲဆိုတော့အခုတောင်မတင်ရေမကြဗုဒ္ဓဘာသာကနေပြီးတော့မူဖလေဖွဲ့စည်းမှသွားနေတယ်မင်းဗုဒ္ဓဘာသာဆိုလို့ဆိုတာဖုံးပြဆဲတဲ့လူ